ตัวอ่ะก็ได้เรียนมาทุกอย่างอ่ะลูกรู้เลยรู้ไม่รู้ไม่รู้แต่ว่ายายเนี่ยบ้าแต่เดี๋ยวเสร็จแล้วล่ะอ๋อคือตัดเดียวจ้าเราว่ากูจ้วงเจียงอ่ะบ่เนาะก็คือบ่ป่าวอะไรเนี่ยแม่นสอนเด็กๆนี่เนี่ยนี่ก็จะเนี่ยอะไรค่ะเรียนซวยอ่ะล่ะมาบ่มีอ่ะตู้เนี่ยชื่อรู้อย่าล่ะเรียนซวยไม่อ่ะลิแต่น้ามุเตงชื่อรู้อย่าเลยซอใช่ป่ะเอ้ยลูกชื่อรู้อย่าป่ะตู้บ่งเลยอีจี้อ่ะอืมเออดีป่ะดีป่ะ
အဒီကမှာတန်တာနဲ့ဟိုအတွဲပေါ့လက်စဘီယံအတွဲပေါ့အဲ့လိုမျိုးပါဝင်ထားပါဟုတ်အဲကျိုးစားမှုကကြောက်လေလက်စဘီယံလို့ရတာဆိုတော့ဟို channel store ဖြစ်တာပေါ့နော်တခါမှလည်းမလုပ်ဘူးပြီးတော့ကိုနဲ့လည်းလိုက်ပါမလားပေါ့တွေ့ရဒါပေမဲ့ writer ကိုကတော့ပြောပါတယ်ကိုရောတာလုံးကြည့်ပါဘာလို့အပြင်ပုံစံကတော့အပုံစံထွက်တယ်ပေါ့ lesbian ပုံစံထွက်တယ်ဆိုတော့ဒီကအဲ့လိုမျိုးလုံခိုင်းတယ်ပေါ့နော်သူလုံခိုင်းတော့ကိုလည်းစူးစမ်းပြီးတော့ identify ထည့်ပြီးတော့လုံးကြည့်ရခါမှာတော့အဆင်ပြေပါတယ်ဒီပုံစံတူနေလား lesbian တူလားလားနောက်ပိုင်းအရင်တူလားဘူးဆိုးလားအဲ့လိုနေလိုက်တော့ချင်းယူပါအဲ့လိုနန်းဟိုက်နေစနေလဲပါတယ်အဲ့လိုငယ်ငယ်ငယ်ချက်ရတာလိုဘတ်တက်တယ်မှာအသေးကိုရာနေရတယ်အဲ့လိုတကယ်တည်းကိုလိုဖုံးပါရင်တော့ပြတယ်အဲ့လိုပေါ့နော်အဲ့လိုအစင်းကြီးလည်းပါတယ်ဒါပေမဲ့အဲ့လိုဘလိုပြောမလဲအဲကိုကျော်ထွန်းကတည်းရှားလေးပေါ့နော်နာရုမြောက်လည်းသူလိုက်မယ်ထင်တာလေးပေါ့နော်အဲ့လိုမျိုးလေးသူပြောမယ်ရက်ကစားတည်းမလားလို့ IDA ပြင်တယ်အဲ့လိုအတွဲလို့ရတယ်ရတယ်အဲ့လိုပြီးတော့ဂျောပြီးတော့ဟိုကလေကိုက main ကလေးစံတယ်ဆိုတော့ကိုကနည်းနည်း main မသိမ့်မစံတော့တွဲလို့ရပါတယ်အစင်းကြီးပါချစ်လို့ရပါချစ်လို့ရပါအမဆုံးမေးတာသူ့ကိုလည်းချစ်လို့ရလားတဲ့အရင်ဆုံးမေးတာလေတနာမိုးတဲ့ကိုချစ်လို့ရတယ်ဆိုတော့ရပါရဲ့လို့ချစ်လို့ရပါတယ်သူ့ပုံလေးအရင်ကြည့်ရပါဘူးနော် Facebook မှာသူ့ပုံအရင်ကြည့်တော့ तू เนี่ยခါမဆုံးဘူးနော်ဘာမှရေးခုံးမှာပေါ့ဥဆောင်ရတယ် तू သူ့ဥဆောင်လာမြင်ရတော့ဥဆောင်ပြီးတော့နောက်ကလိုက်လာနေလိုက်တော့ကိုဥဆောင်လိုက်တော့အဲ့ချိန်မှာအရှိမာကိုဥဆောင်ခဲ့ကိုအရှိမာရင်းတော်တယ်မှာကိုဥဆောင်ခဲ့ပြီးတော့ကိုကအကဲမှာမှာဥဆောင်လိုက်တော့လိုက်ခဲ့တော့မယ်ဆိုတော့ဥဆောင်ရတာဆိုအဲ့လိုကိုကစလှုပ်ရှားရတာပေါ့နော်ကိုပြရပါစိတ်ပါလားလုတ်ကင်းတော့လေပါတာဘာလို့မှမရအမှုမြလို့ဆိုတော့စိတ်ချပြီးတော့လောက်ရတာနန်းဆိုတော့တကယ်တကယ်နန်းရတယ်လေဘာလို့ကစင်နေရလဲကစင်ဒီကစင်ဆွဲရတာအဲ့အဲ့လိုမျိုးပါဆိုတော့ပါတော့မဟုတ်ဘူးအကြီးကျယ်ဘူးအဲ့လိုမျိုးအဲ့လိုမျိုးပါဆိုတော့ဒီရမှာလောက်ရတာပဲဘယ်လိုမျိုးစိတ်နေပြီးတော့ character မဝင်ပါဆိုတော့အဲ့လိုကိုမျက်နှာတည်းမှာနန်းဟိုကြောက်ပြီးတော့လေအဲ့လိုဖြစ်နေပြီဆိုတော့စက်ပြီးလေအဲ့တော့အချစ်တဲ့ဆိုတော့ तू तू ကရမ်းတော့မရှိပါဘူး तू तू အရင်ရှိမှကြောက်တော့ကွာရှိပါဘူး तू က तू မြင်နေဖီးပြင်းနေဟုတ်တယ် तू ကရည်နေတော့ဒါစက်ပြီးတော့မှ तू ကလည်းမရှိပါဘူးစင်ပြပါရဲ့နေအောင်လို့အလုပ်လုပ်ပါဘူးဝိတာစားရတာအဲ့လိုဖြစ်သွားတယ်ဆိုတော့အဲ့ကရဲ့နေတောက်လျှောက်မှလည်းလက်စပီယံမှုပဲဖြစ်နေရအောင်အဲ့လိုအဲ့မူကမပြောင်းဘူးအခုဒီအဲ့လိုမဆုံပေးနာကတ်လာပြီးတော့အဲ့ကျို့သွားတယ်လားကြောက်ပြီးအခုလည်းမရှိဘူးလို့ပြောတာဘယ်ရောက်သွားတော့ तू ကဘာမှလုပ်ပါဘူး तू ကလည်းအဲဇုံယောက်ကြားလေးဆိုရင်လည်းသူ့ပုံစံလေးကိုချစ်မှာပါဟိုဘာလို့ဆိုတော့ချစ်စရာလေးပါ तू ကဖြစ်ဖြစ်တယ်နာမည်ဟုတ်မဟုတ်ကွာချစ်တယ်ဆိုလို့ပေါ့နော်တို့ကြားတော့သူ့လောက်ဖြစ်မဖြစ်ဘူးတော်တယ်ဘာလို့ရရကြကြရရလဲချရတယ်အဲ့လိုအာဝါခိုင်နာဆက်ကရောက်ချိုင်းလိုဖြစ်သွားပြန်ပြန်ထိရအောင်လို့ဘယ်နဲ့ချီပေါ့တော်ပါပြီချက်လိုက်ဘယ်ဘာလဲမပြန်ပြန်ကြည့်နေရစကားပြန်ပြန်ကြည့်ကြောက်ကြောက်ပြီးတော့ဒီကွက်ရှက်နေအဲသူကဟိုပါအပြုံးနာလေးပါချစ်ဖို့ကောင်းတယ်အပြုံးချိုရစကားတန်လေးလည်းချိုပါတယ်မင်းတို့ရဲ့အဲ့လိုစကားပြောကြည့်ပါအဲ့လိုမျိုးလုံးဝစိုက်ရွတ်တယ်။ဟိုကောင်ကလည်းအဲ့လိုကိုကပြောလို့မျိုးသူကတော့မင်းတို့ကရဲတယ်အမှန်ကိုနဲ့တွေ့မှာဘာဖြစ်သွားလဲ။သူကမဟုတ်အမှန်ရဲတယ်နော်။ကျန်းနေတဲ့ဆိုတော့ရဲတာ။မင်းမချင်းရဲပါ။ကျောင်းကရှိပါသေးတယ်။ကျောင်းသူစတဲ့ယောက်ျားလေးနဲ့တိတ်မရဲဘူးဆိုတော့ယောက်ျားလေးကြောက်တယ်။အဲဒီ main ကလေးချင်းလောက်ရမယ်လေ။အော်တရုတ်ဆောင်။ main ကလေးချင်းတရုတ်ဆောင်မယ်ဆိုတော့မကြောက်တော့ဘူးအဲ့ဒါကိုပြောရပါ။သူနဲ့ကမကြောက်ဘူး။သူနဲ့မဟုတ်ဘယ် main ကလေးမဆိုဆိုတော့ချစ်တတ်တော့လားမသိဘူး။ main ကလေးချင်းတော့ပို့နေတော့မကြောက်ဘူး။သူကကြောင်းမြန်ကျတော့လေမင်းကြီးဆိုတကယ်ကြတာခုကြည့်ပါလားခုဆိုရေမျိုးလုံးမျိုးကြည့်ရအောင်အဲ့လို character ကပြောပြီဆိုလဲအဲ့လိုဟိုမှာဆိုတော့အဲ့လိုမျိုးလုံးကိုသူအရင်ဆောင်အောင်လိုက်ကြည့်ရအဲ့ကိုကလည်းဘာမှမျိုးလုံးသူ့မျိုးလုံးဆုံးလို့ကရှာမယ်တဲ့ကြီးမာလို့ကရှာကိုကသူ့ချစ်ရဆိုအရင်အဲ့တော့ချစ်ရတော့မရတော့ဘူးသူကသူကဆုံးဖြတ်ချာလို့ချစ်ချင်ကိုလည်းပြန်ကြည့်အဲ့လိုပြန်သူအကြကြွမ်းပါပြောပါဦးတဲ့ဒါကတော့လိုလိုရုံးနဲ့သူက office set တွေရကြတော့ပါသူသူကျွမ်းကျင်ရပါတော့ဟုတ်ဆိုလို့မဟုတ်ပါဘူးအဲ့ဒါလေဘယ်လိုပြောမလဲအဲကိုရီးယားကဘာတည်းပါကြိုက်ခဲ့ရယောက်ျားလေးတွေပဲဆိုတော့အရန်ထရီဒူမဟုတ်ပါဘူးဒီမှာဟိုဆက်ညပတ်လိမ့်ဖြစ်နေတဲ့အတွက်ကြောင့်မိန်းကလေးကကြတော့လေအဲ့ဘလို့မှဆိုရလို့ညာအဲ့လိုလူကတော့နေတည်းမလားဟိုဟို feeling တခုပြောရမယ်ဆိုရင်ကဟိုတချို့ယောက်ျားလေးယောက်ျားလေးဆိုရင်ချို့ဆိုရှင်ယောက်ျားလေးစိတ်ကြီးဆိုရှင်လေသူတို့ခုအဲ့လိုမျိုးပြောလိုက်ဘူးဟာရံဘာသာလားတော့အကျိန်းလိုက်တာကွာဆိုပြီးလေးမျိုးတဲ့မှာကိုယ်ဆိုလည်းအဲ့လိုမျိုးဟာကျိန်းလိုက်တာကွာဆိုပြီးလေးမျိုးအဲ့လိုအဲ့လိုမိန်းကလေးကြောင့်မတက်ဘူးနော်ဟုတ်တယ်မလားတက်ဘူးဆိုတော့ကြမိန်းကလေးကြောင့်စိတ်ကိုထွက်ဆိုတော့လေမိန်းကလေးနဲ့အဲ့လိုမျိုးလက်ပွန်းတတိရှိရောမကြောက်ဘူးပေါ့နော်မိန်းကလေးချင်းကြိုးစားရအောင်ဆုံးတော့အရင်အစင်ပြေဖက်ဆိုလည်းအရင်အစင်ပြေယောက်ျားလေးနဲ့ဆိုရင်တော့မှနည်းနည်းမှုပိုတွင်းရ
ူနဲ့ဖတ်ဆိုလဲအဆင်ပြေသူနဲ့မဟုတ်ပါဘူးဘယ်မင်းသမီးနဲ့မဆိုအဆင်ပြေရှစ်ရရှစ်တော့ဇွန်မကြိုက်ဘူးလက်ရှိလောက်တယ်ဟိုကတွန်းပိုင်းညာလာကြိုက်တာပေါ့ဇွန်ကတော့ကြိုက်တာပေါ့ဇွန်ကတော့မိန်းမပဲပေါ့နော်ဒါပဲတွန်းပိုင်းညာလာကြိုက်တော့အဲ့ဒီရဲ့အထီးတွေ့အဲ့ဒီရဲ့ညခုမှုကတိရဆိုတော့မိန်းလေးချင်းကအဆင်ပြေရအဲ့လိုမိန်းလေးအစ်စ်ကလည်းရှိရတယ်ပြီးတော့အဲ့လိုတွန်းပိုင်းလေးရှိရတယ်အဲ့လိုမသိဘူးပါသေးလားကိုကအဲ့လိုအဲတကြံတွင်းမှာပေါ့နော်ခင်လာခင်လာတော့အော် even name face ဆိုတော့တူရတယ်အဲ့လိုသူ့မှာလည်းအဲ့လိုပေါ့တွဲနေရကောင်းပြီးရရှိရရှိတော့ရံပြီးမှသူကပြတ်သွားတယ်သူကတော့ပိုနှိမ့်စကားကြီးလာပြောတယ်ကိုကလည်းအော် even သူကပြောတော့အဲ့တော့သူ့ပုံစံမဟုတ်ပြန်မှာအဲ့လိုပြောရစကားလုံးနေဟာဒီတော့အဲ့ဒါကိုလည်းအဲ့လိုပြန်မပြောရအဲ့ဒါတကယ် main လေးအစက်ဒါပေမဲ့လို့ငငယ်တော့ဆိုတော့ကြောင်းမှာဆိုတော့ don't buy နေရှိပေါ့ပြောဆိုလဲတော့လိုက်ချင်တယ်ဒါပေမဲ့ကိုတငယ်ချင်းနေပြင်းလို့တင်တာငငယ်ချင်းဆိုတဲ့စိတ်ပဲလေခုလိုမျိုးဖြစ်ကိုကငငယ်ကြီးကိုယောက်ျားပဲကြိုက်တာလေကြိုက်ဘူးမိန်းမစိတ်မဝင်စားဘူးကွာတော်တော်ကြီးရပါရှိရလေ main လေးအစက်ကကြိုက်တာလေရှိရတော့ don't buy လို့ဟုတ်ပါရဲ့ဟောပါတတ်တယ်မှာနှီးရောအဲ့လိုလို့ပို့တက်ပြီးတော့ရေးဆိုတာလို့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 ရေးဟုတ်ပါတတ်တယ်ဆက်ဆက်လို့လာတာဟုတ်ဟုတ်ဟိုတို့ဟိုရေးထဲတဲ့လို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 ့ပေါ့လို့ပေါ့တိုက်တဲ့တို့ပြီးပြန်နေရောအဲ့ဒါရေးနေတာနှီးရောအဲ့လိုချိုးတာခေါင်းစဉ်တွေပေါက်ရပြီးတော့ note ဆိုပြီးတော့ကိုယ်ကလည်းပြောချင်တယ်သူကရေးထဲတဲ့ note ပြောတာအဲ့စင်ကနှစ်စင်းလောက်ပဲနော်နှစ်ကျန်းတာနှစ်စင်းလောက်ပဲပါတာပါအဲ့ဆုံးတော့ကတော့ challenge တော်တော်ဖြစ်တာပေါ့ lesbian ဟာဆိုတော့တခါမှမရိုက်ဘူးလေနော်အပြင်မှာနေရာထိုင်တာမိမမဆန်ဘူးဆိုပေမဲ့လည်းမိမပဲလေဟို lesbian ကတော့အဲ့လိုဟိုကိုယ့်ချစ်ရတာချစ်ရတာဆိုတော့ကိုယ်ကချစ်တော့ခံဘူးလေ lesbian နေတာကြိုက်တာတော့ခံဘူးလေကိုယ်ကိုယ်တိုင်တော့မကြိုက်ဘူးဆိုတော့ကိုယ့်ကိုကြတော့အစားကြိုက်ရတာဆိုတော့ကိုယ့်တော့ challenge တော်တော်ကြီးရပါပေါ့သူကလည်းပြန်ကြိုက်ရှာပါရဲ့ဇာတ်လမ်းထဲမှာမကြိုက်လို့လည်းမရတော့မှ driver လုပ်တော့ပြီးရပါဘို့တစ်ခေါက်ခေါက်ပြန်ပြန်ရနေရပါလေပို့ဆိုးမှာတစ်ခေါက်လည်းအပီကျုံလို့ပြောလို့မိတ်ပြီးတော့လှုပ်ဟိုအဲဒါလှုပ်နေရစစ်ပြီးတော့ရည်ချင်လာတော့ပါလေလို့ပြန်ဘယ်တော့မှမမေ့ဘူးအဲ့ဒါယူတော့မမေ့ရင်လားအဲ့ဒါယူမမေ့ရလေချွတ်အကုန်လုံးနဲ့ချွတ်ထားရသေးရဲ့တော်သေးရယောက်ျားလေးနဲ့မဟုတ်လို့မင်္ဂလေးဆိုသေးရမှာဒါလေးပဲတော့တော့ပြပါဟုတ်ဟုတ်ဟုတ်ထည့်ထားပြတော့ယောက်ျားလေးနဲ့ပဲစင်ကျင်တာမင်္ဂလေးနဲ့မစင်ကျင်ဘူးနဲ့မလားတော့မဟုတ်ပါဘူးမိမကြီးစင်ကိုင်းတော့သူတော်တော်စင်ကျင်နေပါဘာခါမှရေးစဲအမလည်းမပဲစားစင်ကတော့စားတယ်မစင်စင်ဘောလူလူစင်ကူမှာတော့အဲ့လိုလားအမကတော့ first ပေါ့အဲ့လိုဖြစ်တယ်အမကတော့ first ဖြစ်တယ်အဲ့ဒီမှာကျွန်တော်တို့ဒီအော်တိုဘာ2ရက်နေ့တနင်္လာနေ့တောက်ကြာအထိအပတ်စဉ်ည9နာရီဖြစ်မှာပါသူလည်းအရင်ပြင်ပန်းတယ်အဲ့ကောင်ပါလေသူ character ဆိုတော်တော်ခက်တာပါဇွန်ကြည့်နေရဇွန် character ဆိုလုံးတဲ့မျိုးသူများ character ပါလိုက်ကြည့်ရချင်းပါတန်တာနေရတော်တော်ခက်တယ်ဇွန်ဆိုရင်တော့ငါဆိုရင်တော့တော်တော်လုံးယူပါမှာလို့ရန်ခက်တယ်လုံးနိုင်ပါတော်တယ်ပေါ့နော်ကဲသူကတခုဟွာပြတာလေမရိုက်ခင်တော့ဖုန်းသုံးသေးရ AC မူမသွင်းတော့သူ့အတဘုံချာသူမူသွင်းပြီးတော့လေရိုက်ပြီးဆိုတော့မူကိုချိုးသွင်းထားတာလေသူကမဟုတ်ဘူးရိုက်ခင်ဒီဖုန်းသုံးတော့ဖုန်းတခါဖုန်းပြီးပြောအက်ရှင်တော့ဘူးဆိုတမ်းမူလားအဲ့အဲ့တော့တဘောတကယ်တဘောကြတော်ပါ last kiss ပြီတော်ဒီမှာဒီမှာဒီမှာကြောက်သွားပြီတဲ့လားမကြောက်ပါဘူးလို့ပါတယ်လို့ရှိရင်ကြက်ခနေဘူးကွာသူကရှက်ချင်အောင်စောင်းနေတာတကယ်မရှက်ဘူးမဟုတ်ပါဘူးကိုကအမှန်တော့လေမရှက်သလိုနဲ့ရှက်တယ်ကွာအဲ့လို